အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ကဖုန်းထဲကနေ boot USB လုပ်နေပြချင်ပါတယ်ကျွန်တော်တို့ခါတိုင်းချင်း Windows တင်ဖို့ boot USB လုပ်ဖို့ကကွန်ပျူတာကနေတစ်ဆင့် review software ကိုသုံးပြီးတော့ Windows ISO ရွေးပြီးတော့ boot USB လုပ်ခဲ့တယ်ဒီနေ့မှာကျွန်တော်ကအဲ့ boot USB ကို Windows မသုံးဘဲနဲ့ဖုန်းထဲကနေတင် boot USB လုပ်ပြီးတော့ Windows တင်ဆန်းကြည့်ချင်တယ်အဲ့ဒါဘယ်လိုနေရာမှာအသုံးကျလဲဆိုတော့ကျွန်တော်ရဲ့ကွန်ပျူတာ Windows ကျသွားတယ်ဒါပေမဲ့ boot USB လည်းမရှိဘူးလောက်ဖို့ပေါ့နော် boot USB လောက်ဖို့ကွန်ပျူတာလည်းအဆင်သင့်မရှိဘူးဆိုရင်ကိုယ့်ရဲ့ဒီ Android ဖုန်းကနေတင် boot USB လေးလောက်ပြီးတော့ကျွန်တော်ရဲ့ကွန်ပျူတာကို Windows ပြန်တင်နိုင်မှာဖြစ်ပါတယ်အဲ့ဒါဆိုတော့အရင်ဆုံး Windows 10 download ဖို့ link တွေကိုကျွန်တော်ဒီ YouTube description မှာပေးထားမယ် APK အနေနဲ့ကတော့ Ventoy ဆိုတဲ့ APK လေးကိုသုံးမယ်ကျွန်တော်တို့အဲ့ Ventoy ဆိုတဲ့ APK ကဒီ Play Store တော့ Play Store ကနေလည်းရှာလို့ရတယ်လို့ကျွန်တော် APK viewer link လည်းပေးထားမယ်အဲ့ link ကနေတစ်ဆင့် message လို့တွား download ကြတယ် Windows 10 ကိုလည်းကျွန်တော်တို့ဒီ browser ကနေတစ်ဆင့်ပေါ့နော် Windows 10 download ဆိုပြီးတော့ရှာdown မယ်ဆိုရင်လည်းရတယ်သူရဲ့ဒီ Microsoft website ကနေပေါ့နော်ကျွန်တော်တို့ officially download ကြပါတယ်ဒီအပေါ်ဆုံး link ကနေပဲကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ပေါ့နော် download ဆွဲလို့ရတယ် select edition မှာကျွန်တော်တို့ ISO ခွေရွေးမယ်ပြီးရင်ကျွန်တော်တို့ confirm ပေးလိုက်မယ်ပြီးတော့မှကျွန်တော်တို့ choose one မှာ English ပေါ့နော် English ကိုရွေးမယ် confirm ပေးမယ်ပြီးရင်ကျွန်တော်တို့ဒီမှာ bit 2 bit ထွက်လာတယ်เนาะ32 bit ရဲ့64 bit ရဲ့ကိုကြိုက်တဲ့ bit version လေးကိုတစ်ချက်နှိပ်ပြီးတော့စပြီးတော့ download ချပါတယ်အဲ့ Windows အဲ့ Windows ခွေရတော့ကျွန်တော်အခုဖုန်းထဲမှာကြိုထောင်းထားပြီးသားဆိုတော့ကျွန်တော်အခုမ down တော့ဘူးစပြီးတော့လှုပ်ပါမယ်အဲ့ဆိုကျွန်တော်တို့ boot USB stick လောက်ဖို့ပါလို့လဲဆိုတော့ stick တစ်ခုလို့မယ်ခါတိုင်းလို့ပဲ 16GB stick တစ်ချောင်းသို့မဟုတ် 32GB 8GB လည်းရတယ်เนาะဘာမှဖြစ်ဘူး okay အဲ့တော့ကျွန်တော်တို့အဲ့လိုမျိုး stick တစ်ချောင်းရှိမယ်လို့မယ်ပြီးကိုယ့်ရဲ့ဖုန်းအပေါက်က type C ဆိုရင် type C OTG adapter လို့မယ် USB micro USB ဆိုရင်လည်း micro USB adapter တစ်ခုလို့မယ်အဲ့ adapter ခံပြီးတော့ကျွန်တော်တို့ OTG သဘောမျိုးပေါ့နော် stick လေးကိုကျွန်တော်တို့ဒီလိုမျိုးထိုးလိုက်မယ်အဲ့လိုမျိုး stick လေးကိုကျွန်တော်တို့ထိုးပြီးသွားရင်ဒါစပြီးလောက်လို့ရပြီ Oppo တော့ပါလို့ဆိုရင်တော့သူ setting ထဲမှာ OTG လေးတစ်ချက်တော့ on ပေးဖို့လိုတယ်လို့ပြောတယ်အခုကျွန်တော်တို့ Xiaomi တွေကကြတော့ OTG က direct supporting လုပ်တယ်ဆိုတော့အဆင်ပြေတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီ Ventoy လေးကိုတစ်ချက်ဖွင့်လိုက်မယ်เนาะဖွင့်ပြီးတော့ storage access အလောင်းပေးမလားမေးရင်ကျွန်တော်တို့အလောင်းပေးမယ်ကြော်ညာရီပိုင်းလည်းတစ်ခါလေဒီလိုတက်တယ်အဲ့တော့ကြော်ညာရီပိုင်းတက်လာခဲ့ရင်ကျွန်တော်တို့ခဏဆောင်ပြီးတော့ပိတ်မယ်အဲ့တော့ကြော်ညာပြီးသွားရင်တော့ဒီလိုမျိုးပေါ်လာပြီဒီလိုမျိုးပေါ်လာရင်ကျွန်တော်တို့ကဒီ MBR GPT ကအရင်တော့အတိုင်းပဲ refuse တုံးရလိုမျိုးပဲရွေးလို့ရတယ်ကျွန်တော်တို့ရဲ့ computer refuse GPT ဆိုရင် GPT လေးကိုကျွန်တော်တို့ဒီလိုမျိုးတစ်ချက် online ပေါ့နော်ဒီလိုမျိုး GPT လေးတစ်ချက် online MBR computer အတွက်တင်မယ်ဆိုရင်လည်း MBR လေးတစ်ချက်နှိပ်ပြီးတော့ online လိုမျိုး on off လုပ်လို့ရတယ်ပြီးရင်ကျွန်တော်တို့ဘာသုံးမလဲဆိုတော့ဒီ Ventoy ရဲ့ bullet ကိုသုံးမှာပြီးတော့မှ Windows 10 ISO ကူးထဲမှာဆိုတော့ဒီအခုကျွန်တော်စမ်းတင်ချင်တဲ့ computer ကတော့ GPT computer တစ်လုံးဖြစ်တယ်။ GPT လား MBR လားကတော့ bio menu ထဲမှာကြည့်လို့ရတယ်เนาะကျွန်တော်စတင်မဲ့အချိန်ရောက်ရင်လည်းတစ်ချက်ပြပေးမယ်เนาะအဲ့ဆိုတော့အခု MBR နဲ့ GPT မှာကျွန်တော် computer GPT ဆိုတာ UEFI computer ပေါ့เนาะ EFI computer ဖြစ်တဲ့အတွက်GPT ကိုရွေးလိုက်တယ်ရွေးပြီးရင် secure boot က secure boot disable လောက်ထားရင် MNG ဖြောက်เสียမလို့ဘူး secure boot enable လောက်ထားတဲ့ computer ဆိုရင် MNG တစ်ချစ်ပေးရမယ်ချစ်ပေးပြီးတော့မှကျွန်တော်တို့ဒီအောက်ကဒီ download ခလုတ်လေးเนาะသူ့ရဲ့ဒီ Ventoy ရဲ့ bullet file ကိုစပြီးတော့တွင်းဖို့ဒီ download ခလုတ်လေးကိုတစ်ချက်နှိပ်ပေးလိုက်ပါ storage access မရသေးလို့ထင်တယ်เนาะကျွန်တော်USB stick လေးကိုဖြုတ်ပြီးတော့ပြန်ထိုးကြည့်လိုက်အဲ့မှာ allow ပေါ့နော် allow access media okay ပေးမယ်အဲ့မှာကျွန်တော်တို့ရဲ့ဒီ device ကလာတိသွားမှာဒီနေရာမှာ install ရဲ့ clear ရဲ့ update ရဲ့ဆိုပြီးလာပြသွားတယ်เนาะ install ရဲ့ clear ရဲ့ update ရဲ့အဲ့အနေထားမှာကျွန်တော်တို့ဒီပြန်ချိန်လိုက်မယ် GPT ကိုပြန်ရွေးမယ် GPT ကိုပြန်ရွေးပြီးတော့မှ install เนาะ install သူ့ရဲ့ bullet ကို install လုပ်ဖို့အတွက် install ကိုနှိပ်မယ်ပြီးရင်သူ့ရဲ့ဒီ sticker format ရိုက်ပြီးလောက်မှာဆိုတော့ format လောက်မလား data တွေပြတ်မယ်ဆိုတဲ့အကြောင်းကိုသူပြောတယ်အဲကြောင့်ကျွန်တော်တို့ okay ပေးပြီးတော့စပြီးတော့ Ventoy bullet ကို stick ထဲကိုကျွန်တော်တို့တွင်းလိုက်မယ်အခုကျွန်တော် GPT အနေနဲ့ဒါ installing တွင်းလိုက်တယ်
အဲ့ bullet တာတစ်စင်ကျွန်တော်တို့ window ခွေ file ကိုတွင်းရမယ်အဲ့တော့တွင်းပြရနဲ့သူ့ကြော်ညာလေးတစ်ခုလာတယ်အဲ့ကြော်ညာလေးကိုကျွန်တော်တို့စောင့်ပြီးတော့တစ်ချက်ပိတ်လိုက်မယ်ပိတ်ပြီးတော့မှကျွန်တော်တို့ဒီဘက်ဘေးခလောက်နော်ဒီဘက်ဘေးခလောက်လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာအပေါင်းခလောက်လေးကိုနှိပ်လိုက်အဲ့အပေါင်းခလောက်လေးမှာကျွန်တော်တို့ window ခွေ file ကိုရွှေ့ပြရမယ် ISO ခွေ file ပေါ့နော်ခဏတော့ကျွန်တော်ပြောလို့ download သွားဆွဲရပဲဖြစ်ဖြစ်ကွန်ပျူတာတွေကနေကူးထည့်တာပဲဖြစ်ဖြစ်လုပ်လို့ရတယ်ဒါပေမဲ့ဒီနည်းကကွန်ပျူတာမလိုတဲ့နည်းဆိုတော့ phone ထဲနေအဲ့လိုမျိုး window ခွေ file ကို download ဆွဲပြီးတော့ကျွန်တော်တို့ဒီမှာခွေ file လေးကိုရွှေ့ပေးမယ်ရွှေ့လိုက်မယ်ရွှေ့ပြီးသွားရတယ်စပြီးတော့ copy ဆက်လုပ်ပေးနေပြီ copy ဆိုပြီးတော့ window 10 21x1 ခု latest ကတော့ 21h2t ထွက်နေပြီခုကျွန်တော်ခွေဟောင်းပေါ့နော် down ပြီးတော့ခွေဟောင်းလေးနဲ့ပဲစမ်းကြည့်လိုက်တာအဲ့တော့စပြီးတော့ copy ကူးနေပြီဒီကောင်က100ရာခိုင်နှုန်းပြည့်ရင်တော့ကျွန်တော်တို့ stick လေးကိုဖြုတ်ပြီးတော့ကွန်ပျူတာမှာ boot တွေပဲ stick ကွန်ပျူတာမှာ boot လုပ်ပြီးတော့ Windows စပြီးတော့တင်ဆန်းကြည့်လို့ရပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီရာခိုင်နှုန်းလေးတွေပြေးတာခဏစောင့်မယ်ပုံမှန်အားဖြင့်ကတော့ဒီကောင်10မိနစ်လောက်တော့ကြာတတ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီရာခိုင်နှုန်းလေးပြေးနေတာကိုတစ်ချက် skip ကြော်လိုက်မယ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့စပြီးတော့ boot စလုပ်ကြည့်ပါမယ်အခုဆိုရင်ပြီးခန့်တော့နေပြီ69ရာခိုင်နှုန်းရောက်နေပြီမိနစ်ကတော့20လောက်ကြာသွားတယ်ဘာလို့အရင်ကြာသွားလဲတော့မသိဘူးတော်ကြာသွားတယ်ပေါ့နော်โอเคတရားခိုင်နှုန်းပြီးသွားတဲ့အချိန်မှာသူကပိတ်သွားတယ်ပိတ်ပြီးတော့ကြညာလေးတစ်ပုတ်လာတယ်အဲဒါဆိုရင်ကျွန်တော်တို့ဒီ stick က boot တွေပဲ stick လုပ်ဖို့ ready ဖြစ်နေပြီလို့တော့ကျွန်တော်ယူဆတယ်အဲ့ဒါဆိုတော့ finish ပြသွားပြီဆိုတော့ကျွန်တော်တို့ phone ကဒီ USB stick လေးကိုဖြုတ်မယ်ဖြုတ်ပြီးတော့ laptop မှာထိုးပြီးတော့ကျွန်တော်တို့တစ်ချက်boot လုပ်ပါမယ်bio မှာကျွန်တော်ဒီ UEFI ဘူးလား legacy ဘူးလားဆိုတော့ကြည့်ပြချင်လို့ပေါ့နော်အဲ့ဒါဆိုတော့ bio menu တွေကတစ်ခုနဲ့တစ်ခု design လေးတော့တူချင်မှတူမှာဒါပေမဲ့စာတွေကတူတယ်ကျွန်တော်တို့ဒီ boot ထဲကိုတစ်ချက်သွားမယ်ပေါ့နော် boot ဆိုတဲ့စာသားပါတဲ့ထဲကိုတစ်ချက်သွားမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ boot mode မှာဒီ laptop ဆိုရင်ဒါ UEFI လို့ပြနေ GBT laptop လို့ကျွန်တော်တို့ယူဆလို့ရတယ်အဲ့လို boot mode မှာကျွန်တော်တို့ဒီ legacy ပေါ့နော် legacy လို့ပြနေခဲ့ရင်တော့boot mode မှာเนาะရွေးထားတာဒီ legacy လို့ပြနေတယ်ဆိုရင်တော့ကျွန်တော်တို့ MBR type လို့သတ်မှတ်လို့ရတယ်။ဘာမှရွေးစရာမပါဘူးဆိုရင်တော့ legacy ဖြစ်ဖို့များတယ်။2010အစောပိုင်းအလုံးတွေက legacy တွေများတယ်ပေါ့နော်။အရင်တော့ကအလုံးတွေနောက်ထွက်ဒီ2014လို့15လို့နောက်ထွက်နောက်အလုံးတွေကတော့ကြည့်နေစရာမလိုဘူး။ဒီ UEFI အလုံးတွေကြီးပဲเนาะ။အဲ့ဒါဆိုတော့ကျွန်တော်တို့အဲ့လိုမျိုးကြည့်ပြီးတော့ကို Logman stick ကို legacy လားဒီ UEFI လားအဲ့ဒါဆိုတော့ကျွန်တော်တို့ကိုလုံးမဲ့ဒီ memory stick ကိုဒီတင်ရှင်တဲ့ကွန်ပျူတာရဲ့ type ကိုကြည့်ပြီးတော့လုံးလို့ရတယ်ပြီးရင်ကျွန်တော်တို့ boot ဆန်းလုပ်ကြည့်ပါမယ်ပြီးရင်ကျွန်တော်တို့ power key ကိုနှိပ်ဖွင့်ပြီးတော့ဒါ F12 ပေါ့နော်အဲ့လိုမျိုးသက်ဆိုင်ရာ boot key ကိုခေါ်ပြီးတော့ကျွန်တော်တို့ stick လေးကိုရွေးပါမယ်Sony UEFI stick Sony ဆိုပြီးတော့လာပြအဲ့မှာ make sure SanDisk stick ဆိုရင် SanDisk လို့လာပြမယ် SP stick ဆိုရင် SP လို့လာပြမယ် USB ဆိုတဲ့စာသားလေးနဲ့အဲ့ကောင်လေးကိုကျွန်တော်တို့ enter ခောက်ပြီးရွေးတာပဲဖြစ်ဖြစ်ဒီ mouse ပိုင်းလဲ mouse pointer လေးနဲ့ရွေးတာပဲဖြစ်ဖြစ်ရွေးလိုက်ရင်ဒီ stick တက်လာပြီဒီ stick ကိုမှဒီ Ventoy bulletin နဲ့တက်လာအဲ့ Ventoy bulletin မှာကျွန်တော်တို့ဒီမှာ Windows 10 ISO file လေးကိုတစ်ချက်ပြန်ပြီး select ပေါ့နော်ပြန်ရွေးလိုက်မယ်ဆိုရင်ဒါ Windows တင်ဖို့တက်လာပြီအဲ့မှာ make sure enter မြန်မြန်လေးခောက်ပေးလိုက်နော် enter ဆိုတဲ့ကောင်လေးကိုမြန်မြန်လေးခောက်ပေးလိုက်ရင်ဒါ Windows stick တဲက file လေးတွေကိုမှတ်ပြီးတော့တက်လာမှာဖြစ်ပါတယ် Windows တင်ဖို့တက်လာမယ်အဲ့ဒါအခုဆိုရင်ဒါ Windows တင်ဖို့ setup เนาะ setup တက်လာပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီကျွန်တော်ရဲ့ဒီ channel မှာတင်ထားတဲ့အတိုင်းပေါ့เนาะ Windows 10 နဲ့ process လေးတွေအတိုင်းကျွန်တော်အောက်မှာ description link description မှာ Windows 10นี่အပြည့်စုံဆိုတဲ့ link လေးပေးထားမယ်အဲဆိုကျွန်တော်တို့ဒီနီးအတိုင်း stick လုပ်ပြီးတော့ကိုယ့်ကိုဒါ Windows 7 မောင်းပြီးတော့စပြီးတော့တင်လို့ရပြီပဲဖြစ်ပါတယ်အဲ့ဒါဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ
ဒီဗီဒီယိုလေးကကျွန်တော်တို့ဖုန်းထဲမှာနေ Windows 10လောက်ပြီးတော့ကွန်ပျူတာ Windows ကျနေတဲ့ကွန်ပျူတာအဲ့ဒါတက်နေတဲ့ကွန်ပျူတာကိုပြင်ပြီးတော့တင်လို့အဆင်ပြေအောင် boost လေးလုပ်နေပဲဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲ baking လုံခြုံကြပါစေ be safe မိတ်ဆွေဖုန်း software ပိုင်းဆိုင်ရာအားနည်းနေပါသလားဟာတငယ်ချင်းဘာရီမိုင်းနေရတော့စော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့လော့တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာ CRTTA ထောင်ထားတဲ့မီအကောင့် loss solution group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ9000အရင်လားဝင်ပြီးတော့တော်တော်လေးအဆင်ပြေတယ်တငယ်ချင်းကြီးဒီ post ရဲ့အောက်မှာ link လေးကိုနှိပ်ပြီးတော့ဘာသင်ခန်းစာတွေတင်ထားလဲဆိုတာဝင်ကြည့်လိုက်တော့တငယ်ချင်းမင်းအဆင်မပြေဖြစ်နေတဲ့အပိုင်းတွေပါရင်ဝင်လေ့လာပေါ့ကွာအေးကွာလမ်းညွန်ပေးလို့ကျေးဇူးပါတငယ်ချင်းဟာငါအခုပဲကြည့်ပြီးတော့ group join လိုက်တော့မယ်ဟုတ်တယ်တငယ်ချင်းကိုရိုနာကာလဆိုတော့အိမ်ထဲကနေအိမ်ပြင်ထွက်စရာမလိုပဲနဲ့ update သင်ခန်းစာတွေကိုလေ့လာလို့ရအောင်စီစဉ်ပေးထားတယ်လို့ပြောတယ် update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာဗီဒီယိုဖိုင်တွေလည်းပါတယ်ဟာနောက်ပြီးဈေးနှုန်းကိုလည်းအကုန်လုံးအဆင်ပြေအောင်ကွာ9000ကနေ2000ခွဲထိချပေးထားသေးတယ်တငယ်ချင်းမင်းဘာလို့စောင့်နေမှာလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့